Masala ကိုအနေများများနဲ့ချက်ပြီးတော့ပါမုံနဲ့တို့စားခြင်းလို့စူပါမားကတ်ကိုခဏဝင်ပြီးတော့ပါမုံအကျန်းတစ်လုံးဝင်ဝယ်တာပါဒီလိုပါမုံအကျန်းအရှည်တစ်ချောင်းကြီးကို$2.99 cents ပဲပေးရပါတယ်ဂဏန်းမဆလာဆက်ဆက်လေးစားပြီးရင်အချိုတယ်ဖို့အတွက်တီရာမီဆုခိတ်တစ်လုံးဝင်ဝယ်ခဲ့ပါတယ်ဒီကိတ်ကိုစားဘူးကြလားမသိဘူးကျွန်တော်ကတော့အရန်ကြိုက်ပါတယ်ဒါပင်လေကနန်းနှစ်ကောင်ချက်မှာပါဆိုင်ကကနန်းတွေကိုတခါတည်းကင်ပေးလိုက်တော့ကျွန်တော်ကိုယ်တိုင်တက်စရာမလိုတော့ပါဘူးအဲဒါကြောင့်မလို့အချိန်တော်တော်တက်တာပါတယ်တကယ်လို့ကနန်းကိုအရှင်တက်ရမှာကြောက်တယ်ဆိုရင်မတက်ခင်15မိနစ်နာရီဝက်လောက်ကိုရေခဲတစ်တာခဲတဲ့အခန်းထဲမှာထည့်ထားလိုက်ပါအဲဒါဆိုရင်ကနန်းတွေကတောင့်သွားပြီးတော့တိတ်မလုံနိုင်တော့ပါဘူးကျွန်တော်အခုကနန်းတွေကိုလက်သေးညက်ပါမယ်ပြီးရင်ချက်တဲ့အခါမှာအသားတွေကိုရတာဝင်အောင်လို့လက်မတွေလက်တွေကိုထုပါမယ်အဲဒါဆိုရင်စားတဲ့အခါမှာလည်းပို့ပြီးတော့လွယ်ကူပါတယ်အားလုံးကိုထုပြီးတော့ပါပြီကြော်လို့ရပါပြီစစ်ထဲရောက်ရတယ်တော့ဒါဘာထည့်လိုက်တာလဲဆိုလားနဲ့စပ်ထိုင်ခဲ့လားတပည့်အောင်စီပူအောင်တည်ထားပြီးတော့ကြိတ်ထားတဲ့ကြက်သွန်ပြူနဲ့ကြက်သွန်တွေကိုထည့်ကြော်ပါမယ်ကြက်သွန်တွေပြော့သွားပြီဆိုရင်စနွင်းနဲ့အယောင်တင်မုံထည့်ပါမယ်ကိုရီးယားထိုင်ပြီးတော့ဟာရတယ်ကိုရီးယားဒီပိုင်းတော့ကျောင်းပြောင်းဝဲအင်းများဒီအဲ့စလုံးမနေနေပြီးတော့ရတာပုံစံပိုင်းနဲ့ဆောင်းတော့ပြန်လာတယ်နော်ဆောင်းဆိုင်ကလည်းမရှိရချင်တယ်ရတယ်ဒါမန်လေးမှာကျတော့နာမည်မရှိဘူးလားအိုးမကန့်အောင်လို့ရေရောပါမယ်ခရူးစီထည့်ပါမယ်ငန်းပြားရေးထည့်ပါမယ်ငန်းပြားရေးမကြိုက်ဘူးဆိုရင်ပဲငန်းပြားရေးအကျဲထည့်လို့ရပါတယ်ပါမုံနဲ့တို့စားမှာဆိုတော့အနေများများရအောင်လို့ကျွန်တော်ရေများများရောပါတယ်ကနန်းအခွန်တွေကိုအိုးထဲခဏထည့်ထားပါမယ်ဒါအလှအနေနဲ့ထည့်တာပါအဲ့ဒီခွန်တွေကစားလို့မရပါဘူးကနန်းကချက်ရတာရမ်းမြန်ပါတယ်အကြာကြီးချက်စရာမလိုပါဘူး15မိနစ်လောက်ချက်လိုက်ရင်ကိုရပါပြီချက်ရတာလည်းလေးကိုဒီဟုတ်တယ်အဲ့လိုလေငါကချက်တာနဲ့ကိုခုတ်နေတာခုရဆိုတော့ခုဆိုတော့ပါပြီးရင်ဒီကောင်ဝင်နေ special စားမှာလေတပါးရခုတော့ကလည်းစားသူကလေဒီမစားလေရှေ့ကမစားလေကလာမစားလေဘာမှဘာအောင်မဟုတ်ပြစီအုတ်ပြသူ့ရဲ့ဟွာရှိရဲ့နည်းနည်းလေးရှိရဲ့ဟုတ်တယ်ဟုတ်တယ်မဟုတ်တယ်ရအနစ်ကိုပြပြလေးဖြစ်သွားအောင်ကျွန်တော်ပြောင်းမှုမုံကိုရေဖြော်ပြီးတော့ထည့်ပါတယ်စင်ကုန်ပြီနော်မီးပိတ်ခန်ဒီမှာမဆလာမုံဖြူထားလိုက်ပါမယ်ပြီးရင်နည်းနည်းမင်းအုပ်ထားလိုက်ပါမယ်ထမင်းနဲ့ပဲစားစားပါမုံနဲ့ပဲစားစားအရန်လိုက်ဖက်တဲ့ကနန်းမဆလာရပါပြီဒါကျွန်တော်အခုမှမြင်မှုတာဒါဒင်းချင်းသီး ready made တန်ဘူးနဲ့လာတာပါเนาะအသင်စားရုံပါပဲဒါညီမဟင်းအစုံနဲ့ကျွန်တော်အခုထမင်းစားပါမယ်
မာဟင်းအစုံနဲ့ထမင်းအဝစားပြီးတော့အခုအချိုပွဲအလဲရောက်ပါပြီ ကောစကမှာတက်နော်ဂျင်းရ ဟိုတခါအိမ်မှာလဲနေငါဟာငါအခုပြစနိုင်အောင်လာတယ်ငါရဲ့ခန္ဓာကိုယ်လုံးနဲ့တက်ထိုင်လိုက်တာလက်ကညက်သွား အခုကျွန်တော်အိမ်ပြန်နေပါပြီဒါရထားပေါ်မှာသူများတွေသချင်းဆိုနေတာပါ And the shallow